အားလုံးပဲမင်္ဂလာပါ Tech City PS Channel နဲ့ပြန်လည်ကြိုဆိုပါရစေကျွန်တော်ဒီတစ်ခါမျှဝေပေးချင်တာတော့ကျွန်တော်သုံးနေကြဖြစ်တဲ့ Facebook နဲ့ Messenger တွေကိုဘယ်လိုတန်ရှင်းလုပ်ပေးရမလဲပေါ့နော်အဲ့လေးကိုကျွန်တော်မျှဝေပေးချင်တာဖြစ်ပါတယ်ဒါဖြစ်လို့ဒီဟာတွေကတန်ရှင်းလုပ်ဖို့လိုအပ်တယ်လဲဆိုလို့ရှိရင်เนาะကျွန်တော်တို့ဒီ Facebook မှာဆိုလို့ရှိရင်ကျွန်တော်တို့ဗီဒီယိုကြည့်နေရင်တန်းတန်းနဲ့သူ့ဘာသာသူထည့်သွားတာမျိုးပေါ့နော်အဲ့လိုမျိုးဖြစ်တတ်ပါတယ်ပြီးတော့ကျွန်တော်ဒီ Messenger မှာဆိုလို့ရှိရင် video call နဲ့ခေါ်နေ video call ခေါ်ပြီးတော့ကျွန်တော်တို့ဒီ camera ဖွင့်မရတာမျိုးပြီးတော့ကျွန်တော်တို့ဒီတရားရောက်ကစာပုတ်ပြီးတော့ notification မတက်တော့တာမျိုးပေါ့နော်အဲ့လိုမျိုးကိုအဲ့လိုမျိုးဒီ Iran post ကိုကျွန်တော်တို့ဖြည့်ရှင်းရမှာဖြစ်ပါတယ်เนาะအဲ့ဒီအတွက်ကျွန်တော်တို့ဒါလေးတွေကိုတန်ရှင်းလုပ်ပေးရတာဖြစ်ပါတယ်ဒါဆိုလို့ရှိရင်เนาะပထမဆုံးအနေနဲ့ကျွန်တော်တို့ဒီ Facebook ကရင်သွားပါမယ်เนาะ Facebook ကိုဝင်လိုက်ပါပြီးတော့ကျွန်တော်တို့ဒီအပေါ်တောက်နာလေးကဒီအတိုင်းလုံးတိုင်းတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ပါပြီးတော့ဒီဟာလေးကိုပေါ်ဆွဲပြီးတော့ကျွန်တော်ဒီအောက်နာလေးက setting and privacy ဆိုတာဟာလေးကိုတစ်ချက်နှိပ်လိုက်ပါပြီးတော့ကျွန်တော်ဒီအပေါ်နာလေးက setting ပေါ့နော်အားလေးကိုတစ်ချက်ဝင်လိုက်ပါโอเคဒါဆိုလို့ရှိရင်တော့ဒီ screen ကပေါ်ဆုံးအပေါ်ထိပေါ့နော်ရွှေ့လိုက်ပါအောက်ဆုံးထိရအောင်လို့နော်ပြီးတော့ကျွန်တော်တို့ဒီမှာဒီဟာလေးပေါ့ off Facebook activity ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ပါโอเคဒီမှာ continue ကိုတစ်ချက်ပြန်နှိပ်လိုက်ပါโอเคဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီဟာလေးပေါ့နော်အမှိုက်ဘူးပုံနဲ့ရှိတဲ့ဟာလေးကိုကျွန်တော်တို့ဒါတစ်ချက်နှိပ်ပေးလိုက်ပါโอเคဒီအပေါ်နာလေးက clear ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပေးလိုက်ပါโอเคဒီမှာဆိုလို့ရှိရင်ကျွန်တော်ဒီအောက်နာလေးကဒီ clear ဆိုတဲ့ဟာလေးကိုပြန်နှိပ်ပေးလိုက်ပါကြတာဆိုလို့ရှိရင်တော့ကျွန်တော်တို့အခုဒီတက်ရှင်းလို့တာအောင်မြင်သွားပြီပေါ့နော်ဒါဆိုလို့ကကျွန်တော်တို့နောက်ပြန်ဆုပ်လိုက်ပါပြီးတော့ဒီအပေါ်နာလေးက dance ဆိုတဲ့ဟာလေးပေါ့နော်အဲ့ဒါလေးကိုတစ်ချက်နှိပ်ပေးလိုက်ပါဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ Facebook ကိုတက်ရှင်းလို့တာပြီးသွားပြီပေါ့နော်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ Messenger ကိုပြန်ပြီးတော့တက်ရှင်းသွားလို့ပါမယ် Messenger ထဲကိုဒီ Messenger လေးပေါ့နော်ဒီ Messenger လေးကိုကြာဖိပေးလိုက်ပါပြီးတော့ကျွန်တော်ဒီကအပေါ်မှာ app info ဆိုတဲ့ဟာပါလိမ့်မယ်အဲ့ဒါလေးကိုတစ်ချက်နှိပ်ပေးလိုက်ပါโอเคဒီလိုမျိုးပေါ်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ storm ပေါ့နော်ဒီဟာလေးကိုတစ်ချက်နှိပ်ပေးလိုက်ပါပြီးတော့ကျွန်တော်တို့ဒီမှာကနှစ်ခုရှိမယ်ပေါ့နော်ဒီကအပေါ်က clear data နဲ့အောက်က clear chat ဆိုတဲ့ဟာလေးပေါ့နော်ဒီဟာကဘာကွာလဲဆိုလို့ရှိရင်เนาะကျွန်တော်တို့ဒီ clear data ဆိုတဲ့ဟာကဒီ messenger ထဲကချက်လက်တွေအားလုံးကိုတစ်ခါနဲ့ရှင်းပြသွားတာပဲဖြစ်ပါတယ်เนาะပြီးတော့ဒီအောက်နောက်က clear chat ဆိုတဲ့ဟာကကျတော့သူရမလို့လားတဲ့ဒီမလို့လားတဲ့အမှိုက်တွေပေါ့အဲ့ဒါလေးရှင်းတာပဲဖြစ်ပါတယ်เนาะကျွန်တော်အခုဒီ clear data ကိုရင် clear data ကိုလုံးမှာဖြစ်တယ်เนาะ clear data လုံးမယ်ဆိုလို့ရှိရင်တော့အောက်ကဟာပါတစ်ခါနဲ့လုပ်ပြီးသွားဖြစ်တယ်ဒါပေမဲ့တစ်ခုကပါလဲဆိုလို့ရှိရင်တော့တိထားဖို့ကကိုယ့်ရဲ့ messenger ကပြန်ပြီးတော့ login ပြန်ဝင်ခိုင်းမှာဖြစ်ပါတယ်တကယ်လို့များMessenger ကိုဒီ Facebook နဲ့ Messenger ကို password မမှတ်မိတော့တာမျိုးအဲ့လိုမျိုးရှိလို့ရှိရင်တော့တတိထားဖို့เนาะဒီအောက်ကဟာပဲလုပ်ပါကျွန်တော်ကကျတော့ဒီအပေါ်ဟာပဲကျွန်တော်ပြင်ပြီးလုပ်ပါမယ်ဒါဆိုလို့ရှိရင်တော့ clear data ဆိုတဲ့ဟာကိုနှိပ်လိုက်ပါမယ်ညီမ okay နှိပ်လိုက်ပါဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီရှင်းပြီးသွားပြီပေါ့เนาะရှင်းပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်နောက်ပြန်ဆုပ်လိုက်တော့မယ်ဒါဆိုလို့ရှိရင်တော့ဒီ Messenger ထက်ကိုတစ်ချက်ကျွန်တော်ပြန်ဝင်ကြည့်မယ်เนาะဒီ Messenger ထက်ကိုကျွန်တော်ပြန်ဝင်ကြည့်ပါမယ်ဒါဆိုလို့ရှိရင်သူကဟိုအတစ်အတိုင်းပြန်ဝင်ခိုင်းမှာပေါ့เนาะကျွန်တော်တို့ password လိုအပ်တယ်အဲ့ဒါမှပြန်ဝင်ခိုင်းမှာဖြစ်ပါတယ်အဲ့ဒါဒီမှာခဏလေးဆောင်းပေးလိုက်ပါအောင်เนาะဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီအခုကကျွန်တော်ဝင်လိုက်ပြီပေါ့เนาะသူက password မတောင်းเนาะဒါဟာတော့တစ်ခါတလေကျ password တောင်းတဲ့ချိန်ရှိတယ်အခုကဒီတစ်ခါကတော့ password မတောင်းဘူးပေါ့เนาะကြတာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီFacebook ကိုပြီးတော့ဒီ Messenger ကိုတက်ရှင်းလုပ်ပြီးတော့ပြီဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့အစောကကျွန်တော်ပြောခဲ့တဲ့ Iran တွေအကုန်လုံးပြင်ပြအဆင်ပြေသွားမှာဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်အခုကျွန်တော်ဗီဒီယိုကိုကြိုက်နေတဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဒီ
ဒီ YouTube channel လေးကို like နဲ့ subscribe လုပ်ပေးတော့ကြဖို့အတွက်တောင်းဆိုချင်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်ပြီးတွေ့ကြမယ် bye bye